တကယ်ကြီးငါတို့ကြောင်းနောက်ကြနေပြီကြောင်းနဲ့ကြောင်းတကယ်မှကြောင်းပြလာပါပြီ Small. Who makaliri na adam kyo na be. ဒီလိုပဲပဲည ဒီနေ့အိမ်တိုင်းမှာစားရတဲ့ကြောင်းချင်းတို့ရင်းရပြောတဲ့ရှုံးရှိလောက်ပြီးလိုက်ခဲ့ကြလိုက်ခဲ့လေရတယ် အကောင်လုံးပြန်တော့ပါဒီအခုဒီခန်းလေးမှာဒီဆိုင်မှာကောင်းလေးတယောက်ကဒါပြီးတော့ဒီဈေးလာဝယ်တာပေါ့နော်ဆိုင်ရှင်လည်းသူနဲ့စကားပြောနေတာပါပြီးတော့ကောင်းလေးတယောက်အဲ့ကောင်းလေးကလမ်းကူပြီးသူ့အိမ်မှာဝဲလာတဲ့မုတ်ကိတ်ခင်းခွေနဲ့စောက်ဖို့လမ်းသွားနေပါရဲ့သူတွားနေတော့မှ channel လေး subscribe လုပ်ရတယ်လို့ပြီးတော့ကြည့်ပေးကြတော့တတ်စစ်လား အရှိအဘူးလည်းမသိ Hut. Mashala. ဘူးမေးရလေ မဇက်ကဖုံးထားမလားမသိဘူးလေအဲ့ဆိုလည်းပြီးရောဟာလှသေးရဲ့လားအလေးကြည့်ကြပါဦးဘာမှမလုပ်ပါနဲ့ငါတို့မျိုးတတ်မှာတောင်းမှာဒီလိုနဲ့ ပဲနေ့ရက်တည်းကအိုက်တိုက်တဲမှာဒီကလိုက်တက်တဲ့အကြောင်းတွေကိုဖြစ်နေပါတယ်ဒီဆာကူရာမျိုးကြီးမှာဒီတဲအကြောင်းတွေပဲနေတိုင်းဖြစ်နေတာပါဒီတဲမှာအဲ့လိုပဲလူတကောင်လိုက်တက်လူကြီးလည်းမညာခလေးလည်းအကုန်လုံးတက်ပါတယ်အခုလဲသူကပန်းညံသွားနေတာပဲဖြစ်ပါတယ်ပေါ့နော်ပန်းညံမှာလည်းသူကလေးနှစ်ယောက်ကိုတွေ့ပါတယ်ဒါမဲ့သူကအဲ့ရသူ့အရင်ဆုံးမြင်တဲ့အဲ့ကလေးမလေးတယောက်ကိုသာတတ်မှာပါသူကလေးမလေးကိုမြင်သွားပါပြီကလေးမလေးလန့်ထွက်ပြီးပါတယ်ဒါမဲ့မရပါဘူးတဲမကိုက်စားပြီးထွက်သွားခဲ့ပါတယ်အခြားနေရာကိုဟဲ့တကယ်ချင်းနေတိပြီလားဟိုအိုခါတဲမအကြောင်းလေတိပြီလားလို့ဟဲ့သူကရင်ကျတယ်နော်ငါတော့မယုံပါဘူးရယုံနေစကားအဲ့ညာကလေးတွေအပြင်ထွက်ရှော့ပြောထားတာတော်ပြီငါတော့သွားပြီ ဒီလိုနဲ့ပဲဂျက်စီမာလေးလက်သွားရင်နေနဲ့လမ်းမှာမိမကြီးတယောက်ကအရှိရနာမြင်လို့ဒီလိုပဲပြောလိုက်ပါအန်တီ ဒီဘက်လေးဖဲ့ပါဦးအန်တီရဲ့လမ်းလေးပါလေးဖဲပေးဖို့လေအေးနေရပါဖြစ်စီဘာရှိပါဦးငါလှပြီးလေအဲ့ဒါငါပါဇက်ကိုနေရာကြည့်ကျင်နေပေါ့ရရည်ကဲငါလှသေးလားငါနီကိုဘာမှမလုပ်ဘူးတက်စားမှာငါခုချစ်ချင်နီကိုငါတက်ပြီး ဒီလိုနဲ့ပဲအဲ့လိုတက်တိုင်းခက်တိုင်းဟစ်အမြဲဒီဆာကူလာမျိုးကြီးမှာတော့ဘယ်တော့မှမငင်းချမ်းရပါဘူး ဘယ်တော့မှလည်းငင်းချမ်းဖို့မရှိပါဘူးအဲ့လိုနဲ့ပဲနှစ်လောက်ကြာမှာဆာကူရာမျိုးကိုတိုဂျိုမျိုးကနေပြောင်းလာတဲ့ဟာရိုဆိုတဲ့တာမမဲယူဆူဆူနဲ့ကောင်မလေးတယောက်ရှိပါတယ်သူကတော့သူအခုအသေးရလဲအိမ်မှာ TV ကြည့်ဖို့အတွက်ဒါဆိုတော့ဒါမဲ့သူ့အနောက်မှာလည်းမထင်မဲ့တရေရရောက်နေပါတယ်အနောက်မှာတရေရရောက်နေလို့ပဲအေးဆိုဘာရလဲတရေမကြီးတို့မတပါနဲ့ဒီလိုနဲ့ပဲဒီအဖြစ်အပျက်တွေရဲ့နောက်ဆုံးတော့သိမ်းသွားပါတယ်